الحمد لله وحده والصلاة والسلام على من لا نبي بعده وعلى آله وصحبه ومن والاه أما بعد جنيتو تبيا أسيزيا مولانا خليل أحمد سارنپوری سبقا المهند على المفند سورة إلي جانهما إلي جان سامنا غازنا غاما تبيا هاري अलाउशमिया अर्श पोमा सामने रहे तुरागा इस्तिवा से मुराद गलबा हो और हाथ से मुराद कुदरत हो ये भी हमारे नजदीक हक है सुरो तीमा मौलाना खलील अहमद सारंपुरी सब ये अकीदा बोमाशी नहीं रहा चनोरो मातुरीदी यदलू ब्योरे चनोरो हनफीरे इमाम अबू हनीफा ये फ़िक़ह गोबे लाई बिरो अकीदा मा मलारे बगोरे ऐदी मातुरीदी रे अकीदा चांद सामने ना गाज़ने गा मुहन्नद अल मुफन्नद मौलाना खलील अहमद सारंपुरी सब का बाब्योरे दुरो अल्लाह उशमिया का अर्श पोमा समझानी रे सुरागा अर्श को अल्लाह उशमिया लुआमूला रे ऐडी ऐडी बेबे चलो रुशिमा मारे रे ऐडी ऐडी बेगा पीरो ले सुरे दबोदिया का अल्लाह ये ले डोलू ब्योरागा अल्लाह उशमिया ये कुदरत तो दोमोही अल्लाह उशमिया ये नेमत डोलू में चीज़ारे ऐरागा खलील अहमद सारंपुरी सब ये तिमा सामने ना गाज़े गामा तिम्बिया थारे सामने ना गाज़े ने गामा सुरो एडी सुगा ले सुरागा ले महबू ले सुरागा कुदरत स्वांसमु ले सुरागा नियमत सीज़े ऐसा को इमाम अबू हनीफा अल-फ़िक़्हुल अकबर चा सामने ना गाज़े ने कोमा टेम्परा वो चलो फाप्या में वो क़ाला रहिमहुल्लाह इमाम अबू हनीफा मेशी वलहु यदुन व वजहुन व नफ्सुन कमा ज़करहु अल्लाह ताला फ़िल क़ुरआन फमा ज़करहु अल्लाह ताला फ़िल क़ुरआन मिन ज़िक्रिल वजहि वल यदि वल नफ्सि फहुव लहु सिफ़ातुन बिला कैफ़िन ولا يقال إن يده قدرته أو نعمته لأن فيه إبطال الصفة وهو قول أهل القدر والاعتزال ولكن يده صفته بلا كيف وغضبه ورضاه صفتان من صفاته تعالى بلا كيف الحمد لله الفقه الأكبر إمام زبيه ساو سامينا كنا غازه نه شيء غازه نه كوما تبيرا راو جنو كنا فابجا راو ميامالو أدبه جنبه ألاو شميا سيمار لا تو مينارو ألاو شميا يه نفس نو كورو شيء جامع القرآن ما لا شيء أداي جامع القرآن ما لا شيء أداي الأوشميا جامع القرآن ما تنبيه داره الوجه منارو اليد لتو والنفس كورو فهو له صفات بلا كيف بوزا مبابنه ترى بوزا جنون مزيشياو الكيف مجهول لا ببوزا لا منارو ببوزا لا الأوشميا كورو نفس ببوزا لا تراغو بوزا متاما بينه الأوشميا ne kanji ne ponza myo ne let to myana ro alaushmiya ye ko ro shi de jamya Quran ne ma la shi de alaushmiya me shi de kullu shay'in halikun illa wajha alaushmiya ye myana ro ma ba jane aya alum pyasi wa lai me alaushmiya ma ba jane aya alum pyasi wa lai me fa aynama tuwallu fa thamma wajhu Allah
နော်အဲ့ဒီမှာဝဂျဟူလာအလ္လာဟ်ရှိမြတ်ရဲ့မျက်နှာတော်ဆိုတဲ့ဇလုံးလာရှိတယ်ဝယဘကာဝဂျဟူရဘီကအလ္လာဟ်ရှိမြတ်ရဲ့အသင်ဖန်ဆင်းရှင်ရဲ့မျက်နှာတော်ဒီဒါလင်ကြံရှိနေလိမ့်မယ်အဲ့ဒီတိုင်းမှာနောက်တဲ့အာယတ်တွေမာမနာအကန်တဆူလီမာခလတ်တူဘီယာဒီယာငါရဲ့လက်နှစ်ဖက်တိုင်းကဖန်ဆင်းရတဲ့အာဒမ်ကိုမြင်ပါကြောင်းစိတ်ဓာတ်မလို့လာတယ်ဆိုတော့အလ္လာဟ်ရှိမြတ်ဟာIblis ko meshi gere subhanalladhi bi yadihi malakutu kulli shay Allahu shimya ye let to we aya dan ye no pan sai mu shi ye nafs na badro ba la shi le ta'lamu ma fi nafsi wa la a'lamu ma fi nafsik atin ye nafs adwin ma ko ro sai adwin ma shi deအလ္လာဟ်ရှိမြတ်ရဲ့စိတ်ထဲမှာရှိတာကိုတော့ကျွန်တော်မသိဘူးတဲ့ကျွန်တော်စိတ်ထဲမှာဘာရှိလို့ဆိုတာအလားသိတယ်အသင်အရှင်သိတယ်ဆိုတော့ဒီစလုံးတွေကဆိုလို့ရှိရင်အလ္လာဟ်ရှိမြတ်မှာနောက်လည်းအာယရှိတယ် fasbir li hukm rabbika fa innaka bi a'yunina wasna'il fulka wa li tusna ala 'ayni စသဖြင့်အလ္လာဟ်ရှိမြတ်မှာရှိတယ်လို့ပြောတဲ့အဲ့ဒီအရာတွေအားလုံးဟာအလ္လာဟ်ရှိမြတ်နဲ့တင့်တော်တဲ့ပုံစံမျိုးနဲ့ရှိတယ်အဲ့ဒီပုံစံဟာကျွန်တော်တို့မသိနိုင်ဘူးဒီမှာလာဘရောမှာဗာမရှိတော့ဝလာယူကာဒူအင်းရတာဟူကုဒရတူဟူအော်နိအမတောအလ္လာဟ်ရှိမြတ်ရဲ့လက်တော်ကိုဒစတိကုဒရတ်နော်အလ္လာဟ်ရှိမြတ်ရဲ့နိမတ်လို့အတဲ့ပဲပြန်လို့မရဘူးဘာကြောင့်လဲဆိုတော့အလ္လာဟ်ရှိမြတ်ကနော်ဒီမှာဗာပြောရလဲခလကတူဘီယာဒီယာဘလီယာဒါဟူမဘဆူတာတန်ကျမ်းမြတ်ကုရ်အာန်မှာရှိတယ်အလ္လာဟ်ရှိမြတ်ရဲ့လက်တော်နှစ်ဖက်ကဖြန့်ထားတယ်အလ္လာဟ်ရှိမြတ်သုံးဆွဲခြင်းတို့အလ္လာဟ်ရှိမြတ်သုံးဆွဲလို့နဲ့ပေးကမ်းခြင်းတို့ပေးကမ်းနိုင်တယ်ဆိုတော့ယာဒါဟူအလ္လာဟ်ရှိမြတ်ရဲ့လက်တော်နှစ်ဖက်ဟာလို့ပြောတယ်အကယ်၍အဲ့ဒါကိုကျွန်တော်တို့ကကုဒရတာနီလို့ဘယ်လိုပြောမလဲအလ္လာဟ်ရှိမြတ်ကုဒရနှစ်ခုပဲရှိတယ်လားကုဒရတာနီမဖတူဟာတန်အလ္လာဟ်ရှိမြတ်ရဲ့ကုဒရတ်စွမ်းဆောင်မှုနှစ်ခုဟာဖွင့်ထားတော်မူတယ်အတိတ်ပဲဘယ်လိုမှမပေါ်လေဘူးကဲနိအမတ်နဲ့ပြောမှဆိုလို့ရှိရင်လေနိအမတာနဲ့မဖတူဟာတာနဲ့အလ္လာဟ်ရှိမြတ်ရဲ့နိအမတ်နှစ်ခုဟာဖွင့်ထားတယ်ဆိုတော့လက်တော်ကိုစွမ်းဆောင်နိုင်မှုလို့အတိတ်ပဲပြန်ခြင်းလက်တော်ကိုနိအမတ်စည်းစိမ်လို့အတိတ်ပဲပြန်ခြင်းဟာဘလို့မှအဆမှုမရှိဘူးအလ္လာဟ်ရှိမြတ်ရဲ့နိအမတ်ကမြောင်များစွာရှိတာအလ္လာဟ်ရှိမြတ်ရဲ့ကုဒရတ်ကအတိုင်းအဆကိုမရှိတာနှစ်ခုပဲမဟုတ်ဘူးကုဒရတ်ကအတိုင်းအဆမရှိဘူးအဲ့ဒီအတိုင်းအလ္လာဟ်ရှိမြတ်ရဲ့နိအမတ်ကလည်းအတိုင်းအတာမရှိဘူးဒီမှာပြောရတာအလ္လာဟ်ရှိမြတ်ရဲ့လက်ကနှစ်ဖက်ရှိတယ်လို့ပြောတယ်ကဲကုဒရတ်ကအလ္လာဟ်ရှိမြတ်ရဲ့စွမ်းဆောင်မှုကနှစ်ခုပဲလားရှိတာကဲအလ္လာဟ်ရှိမြတ်ရဲ့နိအမတ်ကနှစ်ခုပဲလားရှိတာအဲ့ဒီအတွက်ကြောင့်Imam Abu Hanifa rahimahullah ba ပြောလဲ Bila kayfra majhulul kayfiyat အဲ့ဒီလက်တော်မျက်နှာတော်အလ္လာဟ်ရှိမြတ်အတွက်ရှိတယ်လို့ပြောတဲ့အရာတွေဟာအလ္လာဟ်ရှိမြတ်အတွက်ရှိတယ်ဒါပေမဲ့အဲ့ဒါကအလ္လာဟ်ရှိမြတ်နဲ့သင့်တော်တဲ့ပုံစံမျိုးနဲ့ရှိတာလူသားတွေနဲ့မတူလူသားတွေမှာရှိတဲ့လက်နဲ့လူသားတွေမှာရှိတဲ့ဟလာမျက်နှာနဲ့လူသားတွေမှာရှိတဲ့ nafs နဲ့အလ္လာဟ်ရှိမြတ်မှာရှိတဲ့လက်နဲ့အလ္လာဟ်ရှိမြတ်ဒီမှာရှိတဲ့မျက်နှာနဲ့အလ္လာဟ်ရှိမြတ်မှာရှိတဲ့ nafs နဲ့မတူဘယ်လိုမှမတူနိုင်ဘူးဘာကြောင့်လဲဆိုတော့အလ္လာဟ်ရှိမြတ်ဟာဖန်ဆင်းခြင်းဖြစ်တယ်အမြဲထာဝရရှိနေမဲ့အရှင်ဖြစ်တယ်ကျွန်တော်တို့ဒီမှာရှိနေတဲ့ဟာတွေကခဏတာအနိစ္စဖြစ်တယ်ပြည့်စည်ပါမယ့်အရာတွေဖြစ်တယ်ဆိုတော့ခါလစ်နဲ့မခလုဘယ်တော့မှမတူခါလစ်နဲ့မခလုဘယ်တော့မှမတူဒီမှာတခုကျွန်တော်တို့ဘာသဘောပေါက်ရမလဲဆိုလို့ရှိရင်အီမာမ်အဘူဟာနီဖာရဲ့အကီဒါကလက်ရှိတယ်အလ္လာဟ်ရှိမြတ်နဲ့ထိုက်တန်တဲ့လက်အလ္လာဟ်ရှိမြတ်နဲ့တင့်တော်တဲ့ပုံစံနဲ့လက်အလ္လာဟ်ရှိမြတ်မှာမျက်နှာတော်ရှိတယ်အလ္လာဟ်ရှိမြတ်နဲ့တင့်တော်တဲ့အဲ့လိုမျက်နှာတော်အလ္လာဟ်ရှိမြတ်မှာ nafs ရှိတယ်အလ္လာဟ်ရှိမြတ်နဲ့တင့်တော်တဲ့အဲ့လို nafs ဒီထဲမှာကျွန်တော်တို့ဟဲ့လားလက်ကိုစွမ်းဆောင်မှုလက်ကိုနေမတ်အဲ့လိုတလွဲနောက်အတိတ်ပဲတစ်ခုနဲ့ပြောင်းပြီးတော့မှမပြောင်းဘူးမှာပါဘောဒီပါကျမ်းမြတ်ကုရ်အာန်ထဲမှာအလ္လာဟ်ရှိမြတ်က
အလားအတွက်ရှိတယ်လို့ပြောတဲ့ဂုဏ်တော်တွေအလားအတွက်သုံးထားတဲ့ဟာလားအရာတွေအားလုံးအလားအတွက်ရှိတယ်ပုံစံကျွန်တော်တို့မတတ်မှဘူးဒါပေမဲ့ကျွန်တော်တို့မာတူရီဒီတွေကဘာလို့လဲဆိုတော့အဘူမန်ဆူမာတူရီဒီပြီးတော့အဟ်လ်ကဒ်ကဒရီယာတို့မူအ်တဇီလာတို့သူတို့ကြတော့ဗာပြောလဲဒီနေရာမှာအဖောင်စင်းခံနေတဲ့တူသွားမယ်အလောရှိမြတ်ကလက်ရှိတယ်မျက်နှာတော်ရှိတယ်ဟာလားကိုခန္ဓာ nafs ရှိတယ်လို့ပြောမယ်ဆိုလို့ရှိရင်အဖောင်စင်းခံနေတဲ့တူသွားမယ်ဆိုပြီးတော့မှအလောရှိမြတ်ကိုကယ်တဲ့အနေနဲ့အလမဒါတွေမရှိဘူးလို့ပြောတယ်ကောင်းပြီအလောရှိမြတ်ကိုကယ်တယ်ဆိုလို့ရှိရင်စလဲဆုံးအားလုံးကယ်ရမယ်ကဲကောင်းပြီကျွန်တော်တို့ခုပြောမယ်အလောရှိမြတ်မှာနော်လက်ရှိတယ်မျက်နှာလက်တော်မျက်နှာတော်ခဏက nafs တော်ရှိတယ်လို့ပြောမယ်ဆိုလို့ရှိရင်အဖန်ဆင်းကလည်းတူပါမယ်လို့ပြောတယ်ကဲကောင်းပြီဒါဆိုရင်နောက်ဆုံးအဆင့်ကိုကျွန်တော်တို့သွားမယ်အလောရှိမြတ်ကရှိတယ်အဖန်ဆင်းကလည်းရှိတယ်ကဲကျွန်တော်တို့ဗာပြောမလဲအခုရှိတယ်လို့ပြောရင်အလောရှိမြတ်အဖန်ဆင်းကလည်းတူပါမယ်အဲ့ဒီကြောင့်အလောရှိမြတ်မရှိဘူးလို့ကျွန်တော်တို့ပြောမှာလားနောက်ဆုံးအဆင့်ကိုကျွန်တော်သွားလိုက်တာနောက်ဆုံးအဆင့်ကိုသွားတယ်ဆိုတာကအဖန်အလောရှိမြတ်ကိုရှိတယ်လို့ကျွန်တော်တို့ပြောလို့ရမလားအလောရှိမြတ်လည်းရှိတယ်ဝဂျူဒ်ရှိတယ်အဖန်ဆင်းခံနေမှာလည်းဝဂျူဒ်တည်ရှိမှုဆိုတာရှိတယ်ဒါကောင်းပြီအလာလည်းတည်ရှိတယ်မောဂျူဒ်အဖန်ဆင်းခံနေလည်းတည်ရှိတယ်မောဂျူဒ်ဒါဆိုရင်အဖန်ဆင်းခံနေနဲ့ရှိရဲ့နေရာမှာတူရမယ်ဆိုတော့အလောရှိမြတ်မရှိဘူးလို့ကျွန်တော်ညင်လိုက်ပါလားဟာမငြင်းဘူးကျွန်တော်ဘာပြောမလဲဒါဆိုရင်အလောင်းရှိမြတ်ရဲ့ရှိခြင်းနဲ့အဖန်ဆင်းခံတွေရဲ့ရှိခြင်းမတူဘူးလို့ပဲဖြေမှာပဲအဖန်ဆင်းခံတွေကအစမှမရှိခဲ့ဘူးနောက်မှပေါ်လာတယ်နောက်ပြန်ပြီးတော့မှဒီဒုနီယာလောကကနေတည်ဆုံးရမယ်ပျက်စီးသွားမယ်ဆိုတော့အဖန်ဆင်းခံတွေရဲ့ရှိခြင်းဟာအစမှမရှိဘူးနောက်မှရှိလာတယ်နောက်မှတော့ပြန်ပျက်စီးသွားမယ်အလောင်းရှိမြတ်ရဲ့ရှိခြင်းဟာဟိုအစမှလည်းရှိခဲ့တယ်အခုလည်းရှိတယ်နောက်လည်းရှိမယ်ဒါဆိုတော့ရှိတော့ရှိတယ်ရှိခြင်းမတူဘူးလို့ပဲကျွန်တော်တို့ပြောမှာပဲကျွန်တော်တို့ရှိခြင်းဟာတခဏတာပဲဖြစ်တယ်အလောရှိမြတ်ရှိခြင်းဟာထာဝရဖြစ်တယ်ကဲကောင်းပြီဒါဆိုရင်အလောရှိမြတ်မှာရှိတဲ့ဟာကအဖောင်စင်းကနေမှာရှိတဲ့အရေးချင်းနဲ့မတူဘူးလို့ပဲကျွန်တော်တို့ပြောမှာပဲဒါဆိုရင်အစအနေပြန်သွားအလောရှိမြတ်မှာအလားရှိတယ်လို့ပြောရတဲ့အလားရဲ့လက်တော်အလားရဲ့မျက်နှာတော်အလားရဲ့ nafs တော်တွေက nafs ဆိုတာအလောရှိမြတ်ရဲ့ကိုယ်ခန္ဓာ nafs ဆိုတာအလောရှိမြတ်မှာသူ့နဲ့တင့်တော်တဲ့ jirm နော်အလောရှိမြတ်မှာလည်းသူ့ရဲ့ခန္ဓာတော်ရှိတယ် nafs ရှိတယ်နော်ဆိုတော့အလောရှိမြတ်မှာရှိတာနဲ့ကျွန်တော်တို့အဖန်ဆင်းကမှာရှိတာဘယ်တော့မှမတူဘူးဘာဖြစ်လို့ဆိုတော့အလောရှိမြတ်ထာဝရကျွန်တော်တို့ကအနိစ္စခဏတာရှိမဲ့အရာစကြရကနေကျွန်တော်တို့ခါလစ်နဲ့မခလုဖန်ဆင်းရှင်နဲ့ဖန်ဆင်းကံဟာမတူဘူးဆိုတော့ရှိတဲ့နေရာမှာလည်းမတူဘူးဂုံတော်တွေမှာလည်းမတူဘူးဖန်ဆင်းရှင်နော်အလောရှိမြတ်ဖန်ဆင်းရှင်ဖြစ်တဲ့ကျွန်တော်တို့ကဖန်ဆင်းကံဖြစ်တယ်ကျွန်တော်တို့ကခဏတာဖြစ်တယ်အလောရှိမြတ်ဟာထာဝရဖြစ်တယ်အလောရှင်မြတ်ရဲ့စေဖတ်တွေဟာနော်အမြဲရှိမဲ့အရာတွေဖြစ်တယ်ကျွန်တော်တို့ဒီမှာရှိတဲ့အရာတွေကခဏတာပဲဖြစ်တယ်ဆိုတော့အလောရှိမြတ်ကျမ်းမြတ်ကုရ်အာန်မှာအလ္လာဟ်အတွက်ရှိတယ်ဆိုတဲ့အရာတွေအားလုံးတော်ရဆူလမ်ကအလ္လာဟ်အတွက်ရှိတယ်လို့ပြောတဲ့အရာအားလုံးဟာရှိတယ်ဒါပေမဲ့ကျွန်တော်တို့အဲ့ဒါတွေကိုစလုံးနဲ့ပြောလို့မရဘူးအတိတ်ပဲလည်းပြောလို့မရဘူးနော်နီးတဲ့အတိတ်ပဲတစ်ခုကိုမယူဘဲနဲ့အထောက်အထားမရှိဘဲနဲ့ဝေးတဲ့အတိတ်ပဲတစ်ခုကိုလည်းကျွန်တော်တို့သက်ယူလို့မရဘူးနီးတဲ့အတိတ်ပဲကလက်ကလက်ပဲမျက်နှာတော်မျက်နှာတော်ပဲ nafs က nafs ပဲဒီအတိတ်ပဲရှိတယ်ဒါပေမဲ့လူတွေမှာရှိတာနဲ့မတူဘူးအတိတ်ပဲနောက်တစ်ခုကိုကျွန်တော်တို့သက်ယူမယ်ဆိုလို့ရှိရင်ခဏကလက်ဆိုတာဟာစွမ်းဆောင်မှုကုဒရတ်ဟာလက်ဆိုတာကနေမတ်စီးစိမ်နော်ခဏကအစ္စတဝါဆိုတာစံမြန်းနေတာမဟုတ်ဘူးအဲ့ဒါကအလောရှိမြတ်လွန်မိုးနေတာအလောရှိမြတ်ကအ
欧洲比如嘛苏班多木啦，20个呗苏班，哈拉巴祖啦，老师们个哎呀，人个苏班的，哎呀，人个老师们啊双双来的，20个呗老师们个，啊啦乱木的哈的，哎的不啦，啊老师们个乱木个20的苦呗么苦，啊老师们乱木个哎呀，人不嘛是的，木不嘛来是的，米不嘛来是的，当不嘛来是的。哎呀，人不嘛是的，老师们也乱木路表达哈个，哎呀，人不嘛是的，什么时候啊？拉是说啦，比如嘛，老师们20不嘛乱木话的，说啦，老师们个阿姑嘛乱木话，第一件20不嘛乱木个不啦？说啦，老师们20不嘛上面的路表，上面的路表来嘛，马里表的路，上面的说啦，阿龙地的，那这边，比如碰上过，就弄没得来。အဲ့ဒီစာမြန်းနေတဲ့လို့ယုံကြည်ခြင်းကဝါจิตမေးခြင်းဟာသာသနာထဲမှာအသက်တည်ထွေခြင်းအလောရှိမအရရှဘမှာစာမြန်းနေတယ်ပြီးပြီလေဆိုတော့အလောရှိမစာမြန်းမယ်ဆိုလို့ရှိရင်အလောရှိမစာမြန်းလဲဆိုတော့အရရှနဲ့အလာနဲ့ဟလာကွက်တီညီပဲလားမဟုတ်ရဲ့အလောရှိမကကြီးတယ်အရရှကငယ်လားသို့မဟုတ်ရဲ့အရရှကကြီးတယ်အလောရှိမကသေးလားဟဲ့လားအရရှကိုရှိတယ်လို့ပြောမယ်ဆိုလို့ရှိရင်ဘယ်လိုရှိနေလဲအိတ်နေလားထိုင်နေလားထားနေလားဒီလောက်ပြဿနာတွေဘာလို့ကျွန်တော်အခုယူလာတာလဲဒီပြဿနာတွေကဒီအရရှသုမစတဝါလအရရှခုနှစ်နေရာမှာကြားတယ်အဲ့ဒီအချိန်မှာတမန်တော်ဆလ္လာလမ်နဲ့ဂျဘရီလ်ဆလမ်ကိုမမေးဘူးဘယ်လိုဆံမြန်းနေတာလဲဂျဘရီလ်ဆလမ်ကိုတော့ရှင်အချပေးလိုက်ကြမယ်ဂျဘရီလ်ဆလမ်ကလည်းအလ္လာဟ်ကိုမမေးဘူးဘယ်လိုဆံမြန်းနေတာလဲပြီးတော့တမန်တော်ဆလ္လာလမ်နဲ့ဂျဘရီလ်ဆလမ်ကိုမမေးဘူးဘယ်လိုဆံမြန်းနေတာလဲတမန်တော်ဆာဟာဘာတွေကိုဒီအာယတ်တွေဖတ်ပြတယ်ဆာဟာဘာတွေလည်းမမီဘူးဘယ်လိုလုပ်ဆံမြန်းနေတာလဲဘာကြောင့်လဲဆိုတော့ဒီဘယ်လိုလုပ်ဆံမြန်းနေတယ်ဆိုတာကဂျီဘရီလ်အလိုင်ဟိစလမ်ကလည်းကောင်းကင်တမန်ကလည်းအလာကိုမမီဘူးတမန်တော်ဆလမ်ကလည်းဂျီဘရီလ်ဆလမ်ကိုမမီဘူးဆာဟာဘာတွေလည်းတမန်တော်ဆလမ်ကိုမမီဘူးဘယ်လိုဆံမြန်းနေလဲဆိုတော့အဲ့ဒါကြောင့်ဘယ်လိုဆံမြန်းနေလဲအရရှာပဲကြီးရလားအလာသေးနေလားအလာပဲကြီးရလားအရရှာသေးနေလားမဟုတ်အရရှာနဲ့အလာနဲ့ကွက်တိလိုဝညီပဲလားဒီကိစ္စတွေကိုဘာလို့ဆွဲထုတ်ပြီးတော့မှစဉ်းစားပြီးတော့မှလူတွေကိုလမ်းမအောင်လုပ်နေတာလဲတမန်တော်ဆလ္လာလမ်မမေးကြဘူးဂျဘရီလ်ဆလမ်အလာကိုမမေးကြဘူးတမန်တော်လည်းဂျဘရီလ်ဆလမ်ကိုမမေးဘူးဆာဘာလည်းတမန်တော်ဆလမ်ကိုမမေးတဲ့ကိစ္စတွေကိုကျွန်တော်တို့မေးပြီးတော့မှလူတွေကိုတွေ့ဝင်အောင်ဒီကိစ္စတွေကိုတော်တော်ဘာလို့ဟာလာဖွာပြီးတော့မှလူတွေကိုရှုံအောင်လုပ်နေတာလဲအီမာမ်မာလစ်ပြောတဲ့အတိုင်းစံမြန်းနေတယ်ဆိုတာပေါ်လွင်တယ်အလုံးသိတယ်နော်စံမြန်းနေဆိုတာလူတိုင်းနားလဲတယ်ဒါပေမဲ့သူ့ပုံစံကိုဘယ်လိုမှမသိနိုင်ဘူးစံမြန်းနေတယ်လို့ယုံခြင်းဟာဝါจิตနော်ပုံစံမေးခြင်းဟာဗိဒါသာသနာထဲမှာအသေးတည်ပြင်းဖြစ်တယ်အဲ့ဒီကိုင်ဒါအီမာမ်မာလစ်ရာဟီမာဟူလာပြောလိုက်တဲ့အဲ့ဒီအဆိုဟာအလောရှုမြတ်ရဲ့စီဖတ်တိုင်းမှာအဲ့ဒီအတိုင်းပဲနားတဲ့သဘောပေါက်လက်တော့လက်ရှိတဲ့လက်ဆိုတာသိလားသိတဲ့လက်ဒါပေမဲ့လက်ရဲ့ပုံစံဘယ်လိုမှမသိနိုင်ဘူးလက်ရှိတယ်လို့ယုံကြည်ခြင်းဟာဝါจิตလက်ဘယ်လိုပုံစံလဲမေးခြင်းဟာဗိဒါသာသနာထဲမှာအသက်တည်တွင်ခြင်းမျက်နှာတော့ရှိလားရှိတယ်မျက်နှာလည်းပဲနဲ့သိလားသိတယ်အဲ့ဒီမျက်နှာရဲ့ပုံစံမသိနိုင်ဘူးမျက်နှာရှိတယ်လို့ယုံကြည်ခြင်းဝါจิตမျက်နှာပဲပုံစံလဲမေးခြင်းသာသနာထဲမှာအသက်တည်တွင်ခြင်းပဲနဖ်ရှိလားရှိတယ်နဖ်အလားအတွက်နဖ်ရှိလားရှိတဲ့တာအလမှုမာဖီနဖ်စီဝလာအလမှုမာဖီနဖ်စီနဖ်အလားအတွက်ရှိတယ်အလားရှိမှကိုလိုရှိတယ်ဒါပေမဲ့အဲ့ဒီဟာကနဖ်ရဲ့အဲ့ဒီပဲကသိတယ်ကိုခန္ဓာတော့ရှိတယ်အလားရှိမှကိုခန္ဓာရှိတယ်အဲ့ဒီပုံစံမလို့လေပုံစံမသိနိုင်ဘူးနဖ်ရှိတယ်လို့ယူကြည်ခြင်းဟာဝါจิตနဖ်ရဲ့ပုံစံမေးခြင်းဟာသာသနာထဲမှာအသိတည်တည်ခြင်းပဲအဲ့ဒီပုံစံကအီမာမ်အဘူဟာနီဖာရဲ့အကီဒါအီမာမ်အဘူယူဆုဖ်ရဲ့အကီဒါအီမာမ်အဘူမုဟမ္မဒ်ရဲ့အကီဒါအီမာမ်မာလစ်ရဲ့အကီဒါအီမာမ်ရှာဖီရဲ့အကီဒါအီမာမ်အဟမဒ်ဘင်ဟမ်ဘလ်ရဲ့အကီဒါနော်ဆာဟာဘာတွေအားလုံးရဲ့အကီဒါနော်အဲ့ဒီအကီဒါတွေအားလုံးကိုကျွန်တော်တို့လိုက်နာခြင်းဟာကျွန်တော်တို့အပေါ်မှာအရေးကြီးတယ်အဲ့ဒီအတိုင်းပဲကျွန်တော်တို့သွားမှာအဘီရူဟာကမာဂျာအတ်ဒါကကျွန်တော်တို့ကိုင်ဒါအဲ့ဒီဆုနတ်တော်ဂျမာတ်ရဲ့ကိုင်ဒါကဒီစီဖတ်နဲ့ပတ်သက်ပြီးတော့မှလာတဲ့အာယတ်ဒီအားလုံးကိုရှိတဲ့အတိုင်းပဲထားလိုက်ပါ
နောက်အထက်ပဲတခုတော့မပြောင်းနဲ့အမေရူဟာကမဂျာတ်ဘယ်ပုံစံနဲ့လာလဲအဲ့ဒီပုံစံအတိုင်းရှိတယ်အဲ့ဒီပုံစံကိုအလာမအပကျွန်တော်တို့မသိဘူးကျွန်တော်တို့တမန်တော်လည်းမတင်ပြဘူးအလာလည်းမတင်ပြဘူးကျွန်တော်လည်းမတင်ပြဘူးကျွန်တော်တို့မေးလည်းမမေးဘူးရှိတယ်အလောရှိမြတ်နဲ့တင့်တော်တဲ့ပုံစံနဲ့ရှိတယ်အဲ့ဒီပုံစံပဲကျွန်တော်တို့ယုံကြည်ရမယ့်အတိုင်းမှာဘောဒီဘယ်အခိဒါမာတူရဲ့အခိဒါဆိုလို့ရှိရင်ခဏကျွန်တော်ပြောသလိုဟဲ့လားခဏစာအုပ်နဲ့တကွကျွန်တော်ပြပြပါပြီအလ်မုဟန်နတ်အလ်မူဖန်နတ်စာမျက်နှာ55ပါပြောရတယ်လက်ဆိုတာကုဒရတ်ဖြစ်တယ်လက်ဆိုတာဒီပဲဖြစ်တယ်အရရှိဘမစာမျက်နှာဆိုတာအလောရှိမြတ်အရရှိကိုလွှမ်းမိုးလိုက်တာအဲ့ဒါတွေကမာတူရီဒီအကိဒါဖြစ်တယ်အဲ့ဒီကြောင့်အဲ့လိုအကိဒါနဲ့ကျွန်တော်ရှောင်နေရမယ်အဲ့ဒီဆွန်နတ်ဝလ်ဂျမာတ်ရဲ့အကိဒါပုံမှာကျွန်တော်ရှောင်လာမှာဖြစ်ပါတယ်ကျွန်တော်အားလုံးကိုနားတဲ့သဘောပေါက်ပြီးတော့မှအဲ့ဒီဆွန်နတ်ဝလ်ဂျမာတ်ရဲ့အကိဒါအတိုင်းလိုက်နိုင်တဲ့ဆွမ်းဟောကိုလည်းရှင်မချင်းပြပေးသားလို့ပါသေးပါအရှုဒါဝါနာအလ်ဟမ်ဒူလ illah ရဘ်ဘီလ်အာလမင်